บีอาลองมิงลาบาอะคุจิงมาจารุตมะจินซาตินจินอะซิซินขะนาลีจารุรุอะฉิงยูมาဖြစ်ပါတယ်จารุเซปุตะปุปีจินเนปัตเตยจารุเซละบีมาจารุลีลาเมเซปุตะปุปีจินอะไปงานะมะฮองเจอิตุนตินเจมอชินอปายบ่เนาะโปรเฟทมาลาคีอาภิพยาธิกินอิตุนตินเจเนปัตเตยมาจารุขะนาลีจารุลีลาจามาဖြစ်တယ်ကျွန်တော်တို့ရတဲ့အရာတွေကနည်းဘယ်အရာပဲဖြစ်ဖြစ်ရတဲ့အရာကိုတမျှတဲ့ကတစေတဲ့ကတပုတ်ကိုကျုပ်ဖရာကိုပေးရမှာဖြစ်တယ်။ပြီးရင်တော့အူသီသောအသေးဆိုတာရှိတယ်။ဒါဆိုလို့ရှိရင်တော့အခုဈေးတဲ့လူတို့အူသီသောအသေးဆိုတာပဲအရာဖြစ်မှလဲ။လဆာစားတဲ့သူတွေတွေအူသီသောအသေးဆိုတာပဲအရာဖြစ်မှလဲ။ဒါတွေကစပါလေ။ဖရာကမောရှိရပြီးပင်းကတော်တွေကိုထားတဲ့အချိန်မှာလဆာတွေဆိုတာကတိတ်မရှိသေးဘူးနော်။ဒါဆိုတော့ကျွန်တော်တို့ခင်မှာကြတော့အူသီသောအသေးဆိုတာကဘယ်အရာဖြစ်မှလဲ။ဆိုတော့ဒီအရာတွေကစားကျွန်တော်ဖရားတွေရှိမှတစ္ဆာရှိရှိနဲ့ကျွန်တော်တို့အူသီးသောအသေးတွေကိုလည်းကျွန်တော်ပြီးဖို့လိုအပ်တာဖြစ်တယ်။ဒါတွေကမသိလို့မဖြစ်ဘူး။ကျွန်တော်တို့စီမှာစစ်စစ်လာမဲ့ကောင်းခြင်းမင်္ဂလာကိုကျွန်တော်မသိလို့ကျွန်တော်တို့ကိုယ်တိုင်ကပြင့်မိတာဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်ဒီအကြောင်းအရာတွေကိုကျွန်တော်သင်ရမှာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဖရားတွေရဲ့နိယာမဖရားတွေရဲ့နိလန်းကိုကျွန်တော်မသိတဲ့ခါမှာကျတော့သိသူကတော့ဖော်စားနေတဲ့အချိန်မှာမသိသူကကြော်သွားလိမ့်မယ်။အဲ့ဒီအတွက်ကြောင့်ဖရာသခင်နိလားတွေကိုကျွန်တော်သိပြီးမှဖရာသခင်ထံကနေကောင်းကြီးမင်္ဂလာကိုလည်းကျွန်တော်ရယူတတ်ဖို့လည်းအရေးကြီးပါတယ်ဆိုတဲ့အကြောင်းပေါ့နော်အနည်းငယ်ပြောချင်တယ်ကျွန်တော်ဆယ်ဖို့တစ်ဖို့ကိုဘာကြောင့်ပြီးရတာလဲမပြီးလို့ရှင်ရောမရဘူးလားဆိုတဲ့မိခွန်းနဲ့ရှိနေတယ်ဒီအရာကဒီမိခွန်းနဲ့ပတ်သက်ပြီးအချုပ်ခရိယာတွေတကယ်ဆရာကြီးတွေကတောင်းမှာဆယ်ဖို့တစ်ဖို့ဆိုတာကဓမ္မသစ်သွင်သင်ချက်မဟုတ်ဘူးဓမ္မဟောင်းသွင်သင်ချက်ပါဆိုပြီးဆယ်ဖို့တစ်ဖို့ကိုမပြီးရတော့ဘူးလို့သွင်သင်တဲ့သူလည်းရှိကြဒါဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဆယ်ဖို့တစ်ခုကိုပေးရမှာလားမပေးရဘူးလားပေးရဘာကြောင့်ပေးရမှာလဲဆယ်ဖို့တစ်ခုဒီဖရာသခင်ဤဥစ္စာဖြစ်တယ်ဖရာရဲ့ဥစ္စာကိုကျွန်တော်တို့လူတယ်လို့မသုံးရဘူးဆယ်ဖို့တစ်ခုဆိုတာကလူတန်းတာမဟုတ်သူဥစ္စာကိုပြန်ပေးတယ်ဆယ်ဖို့တစ်ခုဆိုတာကလူတယ်လို့မသုံးရဘူးဆယ်ဖို့တစ်ခုပေးတဲ့အခါမှာလည်းဖရာเจ้าကိုလူတယ်လို့လည်းမပြောရဘူးဖရာကိုလူတယ်လို့လည်းမပြောရဘူးဖရားတခင်ရဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်ဖရားကိုပြန်ပြီးတာဖြစ်တယ်ဖရားဥစ္စာကိုဖရားကိုပြန်ပြီးတယ်လို့ပဲကျင်းစာကလည်းပေါ်ပြတာဖြစ်တယ်အဲ့အတွက်ကြောင့်ကျွန်တော်ဆယ်ဖို့တပုကဖရားဥစ္စာဖြစ်တဲ့အတွက်ကြောင့်ဖရားကိုပြန်ပြီးရခြင်းဖြစ်ပါတယ်နံပါတ်1ကပါလဲဆယ်ဖို့တပုမပြီးခြင်းဒီဖရားတခင်ကိုဓမြတိုက်ခြင်းဖြစ်တယ်ဆိုတော့ဒီမှာလူဒီဖရားတခင်ရဲ့ဥစ္စာတော်ကိုလွတ်ယူရမယ်နော်သို့တော်လည်းသင်တို့ဒီငါဥစ္စာကိုလွတ်ယူကြပြီအကျွန်တော်တို့ဒီအဘယ်တို့လူယူပါတဲ့နည်းကိုတင်းတို့မေးလေဆယ်ဖို့တပုတ်ကို၎င်းပူဇော်တကာတို့ကို၎င်းလူယူကြပြီဆိုတော့ဖခင်ကတော့ဆွဆွဲပါတယ်တင်းတို့ကငါဥစ္စာကိုလူယူတယ်ဘာကြောင့်လူယူတယ်လို့စကားလုံးကိုတုံးတာလဲဆိုလို့ရှိရင်တော့ဖခင်ရှင်တိတိကြီးနဲ့ကျွန်တော်တို့ဖခင်ဥစ္စာကိုတုံးပစ်လိုက်တာဖြစ်တဲ့အတွက်ကြောင့်ဖခင်ကငါကိုဓမြတိုက်တယ်ငါဥစ္စာကိုလူယူတယ်ဖခင်ကဆွဆွဲခြင်းဖြစ်ပါတယ်အကြောင်းဖရားကိုဓမြတိုက်ရဲတဲ့သူဒီထဲမှာရှိမလားတော့မသိဘူးเนาะဆိုတော့ဒီလူယူတယ်ဆိုတဲ့စကားလုံးကဓမြတိုက်တာနဲ့အတူတူပဲမူရင်းစကားလုံးလည်းအတူတူပဲဆိုတော့ဖရားကသူ့ဥစ္စာကိုတိုးတဲ့သူတွေကတော့ဖရားကသူ့ကိုဓမြတိုက်တယ်လို့ခေါ်ပါတယ်ဆယ်ဖို့တို့ကိုမပြီးတဲ့ခါမှာဖရားကိုကျွန်တော်ဓမြတိုက်တာနဲ့အတူတူဖြစ်တယ်မတော့မှကြတော့ဆယ်ဖို့တို့မပြီးခြင်းကကျင့်ခြင်းအမင်္ဂလာဖြစ်စေတယ်ဆယ်ဖို့တပူဖရားဥစ္စာကိုဖရားကိုပြန်မပေးတဲ့ခါမှာကြတော့ကျွန်တော်တို့မိသားစုကကျင့်ချင်းခံတော့သူများဖြစ်တယ်ဘယ်လိုမျိုးကျင့်ချင်းလဲလို့ကျွန်တော်အသေးစိတ်တော့မသိပေမဲ့လည်းအဲ့ဒီကျင့်ချင်းတဲ့မှာဖြားနာခြင်းမျိုးစုံလဲပါလိုက်တယ်ရှင်းပွဲကြာရှုံးခြင်းတွေကစားပါတော့ဘယ်လိုရှိတော့ဘာလို့ရှိမလဲအများအားစိတ်ငစ်တာတွေကစားဆိုဆယ်ဖို့တပူမပေးတဲ့ခါမှာဖရားရဲ့ကျင့်ချင်းကိုခံတတ်တယ်အငယ်ကုတဲ့မှာသင်တို့ဒီကျင့်ချင်းအမင်္ဂလာကိုခံရကြ၏အကြောင်းမူကားပြည်သူပြည်သားအပေါင်းတို့ဒီငါဥစ္စာကိုလွတ်ယူကြပြီ။ဖရာဥစ္စာကိုကျွန်တော်တို့တမျှတိုက်တဲ့အတွက်ကြောင့်ကျွန်တော်မိသားစုကကျင့်ခြင်းအမင်္ဂလာခံနိုင်တယ်။အဲ့အတွက်ကြောင့်ဖရာရှင်ရဲ့ကျင့်ခြင်းကိုမခံခြင်းဘူးဆိုလို့ရှိရင်တော့ဖရာရဲ့ဥစ္စာကိုကျွန်တော်ပြန်ပေးရမှာဖြစ်တယ်။နံပါတ်၄မှာကျတော့ဗာလဲဆယ်ဖို့တပူပေးခြင်းဒီကောင်းခြင်းမင်္ဂလာဖြစ်စေတယ်။ဆိုဖရာရဲ့ဥစ္စာဆယ်ဖို့တပူကိုဖရာကိုကျွန်တော်ပြန်လည်ပြီးပေးခြင်းကကောင်းကြီးဖြစ်စေတယ်ကောင်းကြီးလို့ပြောတဲ့ခါမှာကျမ်းမာကြီးနဲ့ပါမှာပေါ့ငွေတစ်ခုတည်းမဟုတ်ဘူးစိစိဥစ္စာတစ်ခုပဲမဟုတ်ဘူးပျော်ရွှင်ငြိမ်သက်ခြင်းတွေကစားပေါ့လေကောင်းကြီးတွေကအများကြီးရှိတယ်မြင်လို့ရတဲ့ကောင်းကြီးရှိတယ်လို့မမြင်လို့ရတဲ့ကောင်းကြီးတွေလည်းရှိတယ်အဲ့အတွက်ကြောင့်တို့ဆယ်ဖို့တပူပြီးခြင်းက
พยาธิคินเยกองจีกูยาชิซีเดสรอกอังเก30เดมาเซบุตะบุชิตะมะกูบานดาไตแทตุตวนยิงาอินโดไนซาซาชิซีจิงาปิ่วจาโลงาดีมูกองกิปริมปอกรุกูพွ่ยิกองจีมิงคลากูอกงอสินตุนลองมีมะตุนลองมีกูทูตุสงซานจาโลหุกองกิปูชิชินทาวระพยามิตรบุอีกองกิปริมปอกมะลุกอเลกองกิปริมปอกมะซรากาอเผ็ดเผ็ดกะนี่မထင်မှတ်တဲ့နေရာကနေဖယားကကျွန်တော်တို့မိသားစုကောင်းကြီးပြီးမှဖြစ်တယ်မယုံမရှိနဲ့ဖယားရင်ကိုဒီမှာစမ်းသက်ပါလို့ခေါ်တယ်စမ်းသက်ပါလို့ပြောတဲ့ခါမှာကျတော့မကောင်းတဲ့အရာအပြည့်မဟုတ်ဘူးဒါမှမဟုတ်တကယ်ဟုတ်တလားလို့တကယ်ဖယားကိုမေးစားကြည့်ပါစမ်းသက်ကြည့်ပါမကောင်းတဲ့အရာအပြည့်ဖယားကိုစုံစမ်းတာမဟုတ်ဘူးဆိုတော့ဖယားကိုကျွန်တော်တက်တီထူပါအင်းလေခင်းစဲမှာကျတော့တက်တီထူပါလို့ဒီပဲတက်ရောက်တယ်ဖယားကိုစမ်းသက်ရုံတက်တက်မဟုတ်ဘူးဖျားတတိတော်ကတကယ်ဟုတ်လားမဟုတ်ဘူးလားဆိုတော့တကယ်ပဲလက်တွေ့နဲ့လုတ်ကြည့်ပါလို့ဒီပဲပြောတကယ်လုတ်မယ်ဆိုလို့ရှင်တော့ကျုပ်ပြီးမယ်ဆိုလို့ရှင်တော့ကောင်းချင်းမင်္ဂလာကအဖက်ဖက်ကနေလာမှာဖြစ်တယ်ဆိုတဲ့အကြောင်းဖျားတခင်တတိတော်ကမလခိခန်းကြီးတို့အငယ်30ထဲမှာကျုပ်တွေ့ရတာဖြစ်တယ်လို့ရှင်တော့နံပါတ်5မှာကျတော့ဇေဖို့တို့ပြီးချင်းနေဖျားတခင်နေကွယ်ကာချင်းကိုရရှိစေတယ်ကျုပ်ဆေဖို့တို့ဖယားကိုပြန်လည်ပြီးချင်းကဖယားတခင်ကွယ်ကာခြင်းကိုရရှိစီတယ်။အငယ်7တဲ့မှာစိုက်စားတတ်သောအကောင်ကိုတင်တို့အတွက်ငါဆုံးမ၍တင်တို့၏မိအသေးအနောင်ကိုမဖျက်စေရ။တင်တို့၏စပိအိုးရင်သည်အသေးမသေးပဲမနေရဟုကောင်းကင်ဘူးကြီးရှင်ထောက်ရဖယားမိတော်မူ၏။ဆိုတော့စိုက်စားတတ်သောအကောင်ကိုတင်တို့အတွက်ငါဆုံးမ၍တဲ့စိုက်စားတတ်တဲ့အကောင်ဆိုတာကအမျိုးမျိုးမိသားစုကိုဖြစ်စည်းမှုရတဲ့လာတဲ့ဖျားနာခြင်းတွေကစားယောဂမျိုးစုံကစားပေါ့နော်ကြာရှုံးခြင်းတွေအမျိုးမျိုးတွေထဲကနေဖျားကကွယ်ကမယ်ပြီးတော့ကျုံရတဲ့ဝီကိုလည်းဖျားကမလိုအပ်တဲ့နေရာမှာမတော့အောင်ဖျားကကွယ်ကပြီးမှဖြစ်တယ်ဆိုပြီးဖျားခင်ကတိတော်ကျုံတွေ့ရှိရတာဖြစ်ပါတယ်မှတ်ချက်မှာကြပါလေဆေဖို့တို့ပေးခြင်းတွေလူတွေရှိမှဖျားခင်ဒီမျက်နှာသာပေးခြင်းကိုရရှိစေတယ်ဆိုတော့အငယ်7ထဲမှာလူမျိုးအပေါင်းတို့ဒီတင်တို့ကိုမင်္ဂလာရှိတော်သူဟု၍ခေါ်ဝေါ်ကြလိမ့်မည်။တင်တို့ပြည်ဒီလည်းနှစ်သက်ပွေတော်ပြည်ဖြစ်လိမ့်မည်ဟုကောင်းကင်ဘုရားရှင်ထာဝရဘုရားမိတော်မူ၏။လူတကာတို့ကလူတွေကမင်္ဂလာရှိတော်သူဟု၍ကျွန်တော်တို့ခေါ်မှာဖြစ်တယ်။ဆိုတော့ဘယ်အရာအဖြစ်လဲ?ဆယ်ဖို့တို့ဘုရားတို့ပြန်လည်ပြေးချင်တာဖြင့်ကျွန်တော်တို့လူတွေရှိမှမျက်နှာသာရမယ်။ကျွန်တော်တို့အင်လည်းမင်္ဂလာရှိတော်အင်ဖြစ်လိမ့်မယ်။ကျွန်တော်တို့လည်းမင်္ဂလာရှိတော်သူဖြစ်လိမ့်မယ်။ဒါကဘုရားသခင်ကတိတော်ကျွန်တော်ဘာလခိအားဖြင့်ကျွန်တော်သိရတဲ့အရာများဖြစ်တယ်။အဲ့ဒီအတွက်ကြောင့်ဘုရားသခင်ရဲ့ဥစ္စာကိုကျွန်တော်ဘာလို့ရမှာလဲ။ဘုရားသခင်ဥစ္စာကိုဘုရားကိုပြန်ပေးရမှာဖြစ်တယ်။နှမျောတွတ်တူခြင်းမရှိနဲ့ဘုရားဥစ္စာကိုအာရပါရနဲ့ဘုရားကိုသာပြန်ပေးလိုက်ပါ။ဘုရားသခင်ကတိတော်ကရှိပြီးသားဖြစ်ပါတယ်။ဒီကနေ့ပရောဖက်မာလခိအားဖြင့်ဘုရားကိုဖော်ပြတဲ့ဆေဖို့တို့ပြည်ချင်းနဲ့ပတ်သက်ရေးကျွန်တော်တို့လေ့လာရတာဖြစ်တဲ့အကြောင်းစီလိုက်တော့ဘုရားရှင်ကောင်းချီးပေးပါစေ။